င်္ဂလာပါရှင်ကျွန်မကတော့ချီချိုဆမ်းပါ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါနိုင်ငံတကာမှာစစ်ကောင်စီရဲ့တရားဝင်မှုကိုဖျက်တောက်ရေးအပါအဝင်ဖျက်သုံးပြက်လုံဆောင်ရေးအတွက်ပြစ်မှတ်ထားဆောင်ရွက်နေတယ်လို့ဝန်ကြီးဒေါက်တာဆဆာကပြောဆိုလိုက်ပါတယ်ဒီသတင်းကိုသတင်းချမ်းသာပေးပို့ထားပါတယ်ရှင်NUG နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာနဲ့နယူးယောက်မြန်မာမိသားစုတွေ့ဆုံပွဲကို November 1ရက်နေ့မွန်လွယ်ပိုင်းကအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာပြုလုပ်ခဲ့တာပါနယူးယောက်မြို့ကပြည်သူတွေနဲ့တွေ့ဆုံရမှာ NUG နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနရဲ့လက်ရှိဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့အောင်မြင်မှုအခြေအနေတွေကိုဒေါက်တာဆာဆာကရှင်းလင်းပြောဆိုခဲ့ပါတယ်ညီညွတ်ရေးလူသားဆန္ဒအကူအညီရရှိရေးတွေအပါအဝင်ပွဲတက်လာသူတွေရဲ့မိခွန်းတွေကိုဒေါက်တာဆာဆာကပြန်လည်ဖြေကြားခဲ့တာတွေ့ရပါတယ်တော်လိုင်းကလာမှာညီညွတ်ရေးအတွက်စိုးရင်စရာတချို့ရှိနေပေမဲ့ဆရာနာရှင်တော်လည်းဒီမိုင်းတခြားမှာလက်ရှိအချိန်ဟာပြည်သူတွေအစည်းလုံးလုံးအခြေအနေဖြစ်တယ်လို့ဒေါက်တာဆဆာကဆိုပါတယ်လူသားဆန္ဒအကူအညီတွေရရှိရေးနဲ့ပတ်သက်ပြီးတော့ရင်ကစစ်ကောင်စီကနေတဆင့်သွားနေတဲ့အကူအညီတွေထဲကဗြိတိန်အစိုးရစီကရရှိနေတဲ့လူသားဆန္ဒအကူအညီတွေရဲ့90ရာခိုင်နှုန်းကိုမြေပြင်ရပ်ဘက်အဖွဲ့တွေကနေတဆင့်စီစဉ်မှုပြောင်းလဲနိုင်ခဲ့တယ်လို့ဆိုပါတယ်ဆက်ကလူထုစီမှာသူတို့လုပ်နေတဲ့ဖြားလေးဖြားကိုလုပ်နေတာဒါပေမဲ့ကျွန်တော်နိုင်ငံတကာပူပေါင်းဆောင်ရွက်ဝန်ကြီးဌာနရဲ့အဓိကလို့ဆိုနေတာကလည်းစာကစာကိုနိုင်ငံတကာနေပြီးမှဖြတ်တုံဖြတ်လုပ်ခိုင်းအတူချိုးနဲ့ပြောမယ်ဆိုရင်ကျွန်တော်ကပါလဲနိုင်ငံတကာနဲ့လက်နဲ့စာကစာစီကိုသွားနေတာကိုဖြတ်နံပါတ်1 Yes နံပါတ်2နိုင်ငံတကာမှာစာကစာရဲ့ legitimacy ကိုဖြတ်နံပါတ်3နံပါတ်2နိုင်ငံတကာကငွေကြေးအကူအညီတွေစာကစားလက်ထက်ကိုရောင်းနေတာကိုအကိုဖြတ်စစ်ကောင်စီကနိုင်ငံတကာမှာတရားဝင်မှုရအောင်ကြိုးစားခဲ့သမျှကိုအန်ယူဂျီနိုင်ငံတကာပူးပေါင်းဆောင်ရွက်ဝန်ကြီးဌာနကဖျက်တောက်မှုတွေပြုလုပ်နိုင်ခဲ့တာကြောင့်ဆရာနာသိမ့်မှု၄နှစ်နီးပါးအချိန်ရလာတဲ့အထိစစ်ကောင်စီကနိုင်ငံတကာရဲ့အစိုးရအဖြစ်တိမတ်ပြုမှုကိုမရခဲ့ပါဘူးအန်ယူဂျီဆိုရအနေနဲ့မြေပြင်မှာစစ်ရေးပေါ်ဆောင်တာကိုတစ်ဖက်ကနေဆောင်ရွက်နေရတယ်လို့လူသားဆန္ဒအကူအညီတွေပြည်သူစီတိုင်းရရအောင်ကြိုးစားနေတယ်လို့လည်းဒေါက်တာဆဆာကပြောပါတယ်လွယ်ခဲ့တဲ့လာရီပါဆိုရင်တော့သူတို့မှာခါချောက်သွားတဲ့အထိကိုရောက်ခဲ့ပါတယ်။အဲ့ဒီမှာမာလာကနည်းနည်းငိုတယ်လို့ဆိုတော့ကြားတယ်။တကယ်တော့ဆိုရင်တော့မာလာကိုငိုခိုင်းနိုင်တဲ့လူတွေကကျွန်တော်တို့ဖြစ်တယ်နော်အားလုံး။တို့ကသူ့ငိုနေပြီ၊သူကကြောက်လာငိုနေပြီ၊သူတို့ငိုနေပြီ။ငိုတာတော့မအားကျယ်လောက်တယ်လို့ကျွန်တော်ကြားတယ်။ကျွန်တော်တို့ကြားဆိုတော့သူတို့မှာပိုက်စာသိမရှိတော့အားလုံးသိတယ်သူတို့ကူညီနေတဲ့လက်နဲ့ဒီပါဘလို့ပဲဖြစ်ဖြစ်ဟိုတနေ့ညလဲတချို့နိုင်ငံတွေကသူတို့အတုပြူနေတဲ့ jet fighter ပေါ့နော် jet fuel နဲ့ jet particle လဲသူတို့ဟာဖြားလုလိုက်ပြီသုံးနိုင်ငံဆိုတော့သူတို့ဟာတဖြည်းဖြည်းနဲ့စကားစကားဖြားပြီးမှနောက်ဆုံးကြိုက်တော့နေပြီးတော့ခါချောက်သွားတဲ့ထိသွားမှဖြစ်နေတွဲဆောင်ဘွယ်ကိုနယူးယောက်မြို့ရောက်မြန်မာ300ကျော်တက်ရောက်ခဲ့ပြီးဒေါ်လာရေးအတွက်ဒေါက်တာဆဆာဆောင်ရွက်နေတဲ့လုပ်ငန်းတွေမှာအသုံးပြုနိုင်မှုအမေရိကန်ဒေါ်လာ2000ကျော်လှူဒါန်းခဲ့ကြပါတယ်။ဆရာနာသိမ့်မှု3နှစ်ကျော်၄နှစ်နီးပါးကာလမှာစစ်ကောင်စီနဲ့အပြိုင်နိုင်ငံတကာရဲ့အစိုးရအဖြစ်အတိမတ်ပြုခံရရေးအတွက်ဒေါ်လာရေးအရာစုတွေကကြိုးစားနေကြတာဖြစ်ပြီးအန်ယူဂျီနိုင်ငံသားရေးဝန်ကြီးဌာနနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတို့ဟာနိုင်ငံတကာစာမျက်နှာမှာအသာစီးယူနိုင်မှုနိုင်ငံရေးနဲ့တန်တမာရေးရာနည်းလမ်းတွေရှာဖွေနေကြတာဖြစ်ပါတယ်။ကျွန်တော်သုဒ္ဓချမ်းသာပါလာမယ့်ပြောင်းရာသီမှာမြန်မာနိုင်ငံရဲ့မိဂိုထွက်တဲ့စိုက်ခင်ကပြောင်းတွေကိုပိတ်ပင်သွားဖို့ထိုင်းနိုင်ငံကပြင်ဆင်နေတာကြောင့်ပြောင်းမင်ဘေးထွက်ပစ္စည်းတွေကိုသဘာဝမြေစီထုတ်လုပ်နိုင်အောင်ကူညီသင့်တယ်လို့ပြောင်းလုပ်ငန်းလုပ်ကိုင်သူတွေကပြောဆိုလိုက်ပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်ခရိုင်မှာနှစ်တိုင်းဖေဖော်ဝါရီလကစပြီးမေလအထိလေထုညဉ့်ညံ့မှုဒဏ်ကိုခံရလေရှိပါတယ်ထိုင်းနိုင်ငံမှာမိခိုးတွေဖြစ်လာတာကမြန်မာဘက်ကအစိထုတ်ပြောင်းဆက်ပြိုးသူတွေပြောင်းပြီးထွက်ပစ္စည်းတွေကိုမိရှို့ရာကနေထွက်လာတယ်လို့ယူဆပြီးမိရှို့ထားတဲ့စက်ခင်းကထွက်လာတဲ့အစိတ်ထုတ်ပြောင်းတွေနဲ့ပတ်သက်လို့မြန်မာပြောင်းလုပ်ငန်းလုကင်တူတွေကိုအတီးပေးတဲ့သတင်းစာရှင်းလင်းပွဲကိုအောက်တိုဘာ24ရက်နေ့ကရန်ကုန်မြို့မှာ Thai CP ကုမ္ပဏီကဦးဆောင်ပြီးရှင်းလင်းပြောဆိုခဲ့ပါတယ်ဒီကျွန်တော်မြေကုန်းမြို့ရဲ့ထိုင်းမြို့ရောက်လာတယ်ဘယ်လိုရောက်လာလဲခါထားနောက်နေ့လည်းရှင်းနေမှာလဲကျွန်တော်
ာ export တာတွေကလည်းပို့လို့ရှိရင်အဲ့လိုမျိုးဟာလေးဆိုလို့ရှိလို့ရှိရင်ဘယ်လိုဆိုအခု ID ရဲ့ဟာကိုကျွန်တော်3လလောက်အချိန်ပို့သေးတယ်။ဒီကရမတ်လ19ရက်နေ့ကလည်းစိုက်ခင်းကိုမရှိပြီးစိုက်ပျိုးလို့ရှိတဲ့အခင်းကအစိတ်ထုတ်ပြောင်းတွေကိုရောင်းချတာမလုပ်ဖို့အထိုင်းအစိုးရကတာမြင်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲမှာထိုင်းတပ်အမတ်နဲ့ CB ကုမ္ပဏီကထိပ်ပိုင်းကောင်းဆောင်တွေတက်ရောက်ခဲ့တယ်လို့ထိုင်းမီဒီယာအချို့နဲ့ရှမ်းပြည်နယ်ကအစိတ်ထုတ်ပြောင်းစိုက်ပျိုးသူတောင်သူတွေနဲ့အစိတ်ထုတ်ပြောင်းတင်ပို့ရောင်းချသူတွေလည်းတက်ရောက်ခဲ့ပါတယ်။အစိတ်ထုတ်ပြောင်းစိုက်ခင်းတွေကိုမင်းမရှိဖို့2022ခုနှစ်ကတည်းကထိုင်းနိုင်ငံဘက်ကစတင်ပြောဆိုလာတာဖြစ်ပြီးပြောင်းချိုးပြီးတဲ့နောက်ပင်ကျွန်းပင်ကြံတွေကိုတဘာဝမြေဩဇာဖြစ်ထုတ်လုပ်သုံးစွမ်းနိုင်မယ်ဆိုရင်မိခိုးပြဿနာကိုဖြေရှင်းနိုင်တယ်လို့ပြောင်းလုပ်ငန်းလုပ်ကိုင်သူတယောက်ကအကြံပြုပါတယ်။သူကသူတို့စတော့တောင်းဆိုတာကဟိုထိုင်းနိုင်ငံရဲ့တိုက်ဘော်ဒါလိုင်းနဲ့ကီလိုမီတာ20အတွင်းမှာရှိတဲ့တောင်ရအတက်ခုံချင်းစိုက်ပျိုးပြီးတာကြောင်းငင်းမြောက်မိချိုခြင်းစာတွေပါတယ်လေအဲ့ဒီကောင်တွေကသူကအဲ့ဒီမှာကွာကအဲ့နဲ့ချက်မှာကွာတောင်ရအောင်မိချိုလာရဲ့အဲ့ကောင်ကကြောင်းထွက်လိုက်ရင်မိချိုထားတယ်အဲ့ဒါတွေပေါ့အဲ့တော့အကိုတို့အကြံပေးဘူးတဲ့အဲ့ပတ်ဝင်းကျင်မှာထွက်လာတဲ့ပြောင်းတွေကိုမိမချိုခြင်းအဖြေတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုတော့ပြောင်းကိုအပင်လိုက်ဝေပြီးတော့ဆိုင်းလိုက်လို့ဆိုင်းလိုက်လို့ပြီးတဲ့အခါကျတော့ဟိုဘောတိတိထိုင်းနိုင်ငံတွေကိုပြန်တွင်းလို့ဒါပေမဲ့ခက်တာကထိုင်းကတရုတ်လိုမဟုတ်ဘူးကွန်ဆိုင်းလေးကိုတိရစ္ဆာန်အစားသူအများကြီးမတုံ့နိုင်ဘူးဒီချိန်ထိအဲ့ဒီအတွက်ကတော့အဖူးပဲဝယ်မယ်ဆိုရင်သိကြတယ်ခုနကပြောတဲ့မိချို့မှုတော့ဖြစ်လာမှာပဲလို့အဲ့တော့မိချို့မှုမဖြစ်ခြင်းတဘာလုပ်ပေးမလဲဆိုရင်ခုနကကွန်ဆိုင်းလေးဝယ်ရင်ဝယ်မဝယ်ဘူးဆိုရင်နောက်တစ်ခုကဘာလဲဆိုရင်အဲ့ပြောင်းပင်စီတွေကိုသဘောမျိုးစားလုပ်တဲ့ဤပညာနဲ့ဆက်ပစ္စည်းကိုအဲ့ဒီနေရာတွေကူညီပေးလိုက်လို့ထိုင်းနိုင်ငံရဲ့မိခိုးမျိုးကိစ္စကမြန်မာနိုင်ငံနဲ့ဓာတ်ရိုက်သက်ဆိုင်တယ်ဆိုတာချက်မြန်မာနိုင်ငံလုံးရှိမိုးရသည့်စိုက်ပျိုးထုတ်လုပ်တဲ့အစိတ်ထုတ်ပြောင်းဆိုင်ဧကတန်းကျော်မှာစိုက်ပျိုးထုတ်လုပ်နေတဲ့မျိုးဆက်80ရာခိုင်နှုန်းလောက်ကိုမြန်မာနိုင်ငံကတင်သွင်းနေတဲ့ထိုင်းကုမ္ပဏီဖြစ်တဲ့ CP ကုမ္ပဏီကိုထိုင်းမီဒီယာတွေကဖိအားပေးလာတာလည်းဖြစ်ပါတယ်။ကျွန်တော်တို့ကဘာကြီးကိုဖြစ်နေကြတာလဲ။ဒီမီရှိုရာတစ်ခုလည်းကြောင့်ဟုတ်ပါဘူး။ကျွန်တော်သာဒီ3ဆွဲဟာဘာလို့လောဇာစီနေပတ်သက်တဲ့တပ်စစ်ဖြစ်တဲ့လူလူနေနေမှုဖြစ်စေတဲ့ชาดอคอสเซียมยาชีดีตะคูแล้วหมดดาเวอาจารย์เนาะมาจอมีชื่อเราเจอรู้ดิชันติตาเนี่ยตองดูเยยูยาดิมีชื่อเลยဆိုတော့ကျွန်တော်တို့အလုံးလောက်ခံနေကြမီရှုတော့ဘောက်ကပြောင်းကိုကျွန်တော်တို့စိုက်ပြီးတော့ရေးတေးပြီးတဲ့ခါလဲမိုက်ဒရိုက်ပေါ့အဲ့ဒါလေးရှုဘောနော့ကပြတ်ဆဲဘူးလေပြတ်ချလာရှိဘူးအဲ့လိုဟာတော့မီရှုတော့လောက်လောက်လို့ပြောကြီးမောမတော့မရှိတပင်းကြီးလို့မီရှုတော့တတော်လေးမရှိဘူးတော့မရှိဘူးเนาะတော့ဒီဟာလေးတစ်ခုတည်းကြောင့်ဖြစ်တာတော့ဘာလို့ကျွန်တော်ထင်တာသူတို့နိုင်ငံအာဘာလို့တူရီဇင်ဝလတီကထားတာတူရီဇင်နေကိုပြတ်ကူဒီမောက်ထူးကျင်တာဖြစ်လို့ဟိုတဲ့ခီးတော်လုံးကနေပါလေဘာလို့ပေါ်လို့ကျွန်တော်ထင်နေတာရှေ့တောင်အာရှသုံးနိုင်ငံဖြစ်တဲ့ထိုင်းလာအိုနဲ့မြန်မာနိုင်ငံတွေဟာနေဆက်ဖြစ်ပြီးခဲ့တဲ့ရက်ပိုင်းကကတိပြုခဲ့ကြပါတယ်လက်တလောမှာမြန်မာကနေထိုင်းကိုပြောင်းတန်ချိန်တန်းနီးပါးတင်ပို့နေပြီးထိုင်းမြန်မာနယ်စပ်ကီလိုမီတာ20အတွင်းပြောင်းစိုက်ပျိုးထုတ်လုပ်မှုကစုပေါင်းစိုက်ပျိုးထုတ်လုပ်မှုရဲ့9ရက်ခန့်တော့မပြည့်တဲ့အတွက်မြန်မာပြောင်းစိုက်ပျိုးထုတ်လုပ်မှုနဲ့ပတ်သက်ပြီးစိတ်ပူစရာမရှိဘူးလို့ပြောင်းလုပ်ငန်းကျွမ်းကျင်သူတွေကတုံ့ပြန်ကြပါတယ်ကျွန်မဟနာပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ချူချူဆမ်းပါကျေးဇူးတင်ပါတယ်ရှင်